လဘရောင်းတောင်ကြီးနီစီမံကိန်းအတွက်ခွန်ပေါကော်မဏီကချက်စီယိုတို့မြင့်ခတ်ထားမှုတွေကိုဒေသခံတောင်သူတွေကဖယ်ရှားခဲ့တာနဲ့ပတ်သက်ပြီးကော်မဏီဘက်ကသတင်းကြီးမြို့နယ်ရဲစခန်းမှာဒီဇင်ဘာလ30ရက်နေ့ကအမှုဖွင့်တိုက်တန်းခဲ့တယ်လို့သိရပါတယ်။လဘရောင်းတောင်ကြီးနီစီမံကိန်းအတွက်မြန်မာဝန်ပေါကော်မဏီဘက်ကချက်စီယိုတို့ချက်ခဲ့ယူတာတွေကိုဒီဇင်ဘာလ22ရက်နေ့နဲ့23ရက်နေ့တို့မှာပြုလ
जाओ तेता कैटाउ दू अम्यो तमी टू ते सौगेगा अम्या प्या ठीक ठेगा बारे तिरोपति बखारे फेपावी तेता कैटाउ दूरेगा अचम फे चेनी सिम गेम छत्म पेबो अट्वे सना प्या टाउ सो मूरेगो सटाई पिलो खे जा बारे အဲ့လိုပြုလို့ရမှာလက်ဗရောင်းတောင်ကျင်းနေစီမံကိန်းအတွက်ခြံစည်းရိုးတိုးချဲ့ခတ်ထားမှုတွေကိုဒီဇင်ဘာလ20ကိုရက်နေ့မှာဒေသခံတောင်သူတွေကညရာတွေပြန်လဲရရှိဖို့အတွက်ခြံစည်းရိုးခတ်ထားတာတွေကိုဖယ်ရှားမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအတွက်လုံခြုံရေးရဲ့တပ်ဖွဲ့ဝင်တွေကတနက်ပြဖတ်မှုတွေပြုလုပ်ခဲ့ပါတယ်။ဒေသခံတွေဖယ်ရှားခဲ့တဲ့တုံးကျွရအနီးမှာရှိတဲ့ခြံစည
ကိုကုမ္ပဏီဘက်ကကြိုးပမ်းရမှာတော့ဒေသခံတောင်သူတွေကလက်မခံခဲ့တဲ့အတွက်ခြံစည်းရိုးကာယံမှုကိုရန်နာထားခဲ့တယ်လို့သိရပါတယ်။အဲ့ဒီအတွက်မြန်မာဝန်ပေါင်းကုမ္ပဏီကခြံစည်းရိုးဖျက်ခဲ့တဲ့ဒေသခံတွေကိုအမှုဖွင့်တိုက်ကြားခဲ့တာဖြစ်ပါတယ်။အဲ့ဒီအတွက်စက်လင်းကြီးမြို့နယ်ရဲစခန်းက14ကျွရဒေသခံ25ဦးနဲ့တုံကျွရဒေသခံ50ဦးတို့ကိုပြစ်မှုဆိုင်ရာဥပဒေပုံမှာ349မြေဆောင်